မြန်မာနိုင်ငံတွင်ဖေဖော်ဝါရီလနောက်ပိုင်းနိုင်ငံတော်စီမံအချုပ်အခြာအရေးကစီနေဖြင့်ဖမ်းဆီးခံရသူချို့ပေါ်တည်ရန်ချမှတ်ခြင်းကိုဖျက်သိမ်းပြီးနိုင်ငံရေးကျင်းသားအလုံးကိုလွှတ်ပေးရန်ဆွေဒင်နိုင်ငံကတောင်းဆိုလိုက်ကြောင်းမြန်မာနိုင်ငံဆိုင်ရာဆွေဒင်တယုံကဇန်နဝါရီ25ရက်တွင်ထုတ်ပြန်ပါသည်။အဆိုပါထုတ်ပြန်ချက်တွင်တည်ရန်ချမှတ်ခြင်းဟာလူကုန်တိုက်ခါညှို့နှံစေပြီးပြန်လည်ပြင်ဆင်ခွင့်မရတဲ့ပြစ်ဒဏ်ဖြစ်တဲ့အပြင်လူသားများ၏မွေးရပါအခွင့်အရေးဖြစ်တဲ့အသက်ရှင်ခွင့်အားချိုးဖောက်နေသည့်ပြစ်ဒဏ်လည်းဖြစ်သည်ဟုဖော်ပြထားပါသည်။ဆွေဒင်နိုင်ငံနှင့်ဥရောပသမဂ္ဂတို့အနေဖြင့်တကမ္ဘာလုံးအတိုင်းအတာတည်ရန်ဖျက်သိမ်းရေးကျိုးပန်းလုံးဆောင်နေသည့်နှင့်အညီမိသည့်အကြောင်းအရာပုံစံမျိုးနှင့်မဆိုတည်ရန်ချမှတ်ခြင်းအားရှုံချကန့်ကွက်ကြောင်းမြန်မာနိုင်ငံဆိုင်ရာဆွေဒင်တန်ရုံရဲ့ဇန်နဝါရီ25ရက်ထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ထို့ပြင်ဒီမိုကရေစီရဲ့တက်ကြွလှုပ်ရှားသူဦးကျော်မင်းယူခေါ်ဦးချင်မီနှင့်လွတ်တော်အမတ်ဟောင်းဖြစ်သူဦးဖြိုးစရာတို့အားတည်ရန်ချမှတ်လိုက်ပြီးနောက်တည်ရန်ချမှတ်ခံရသူ45ဦးထိရှိလာတဲ့အတွက်အသက်ရှင်တန်ခွင့်အားလေးစားလိုက်နာခြင်းဟာလူခွင့်ရဲ့အဓိကအချက်ပင်ဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာစီမံတန်ရုံကဇန်နဝါရီ25ရက်ထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ထို့ပြင်တည်ရန်ချမှတ်ခြင်းအားဖျက်သိမ်းခြင်းနှင့်အတူနိုင်ငံအကျဉ်းသားအလုံးလွှတ်ပေးရန်မြန်မာနိုင်ငံဆိုင်ရာဆွေဒင်တန်ရုံရဲ့ဇန်နဝါရီ25ရက်တွင်ထုတ်ပြန်ချက်တွင်ဖော်ပြထားပါသည်။ဦးကျင်မီနှင့်ဦးဖြိုးစီဟာတို့တို့အားစစ်ခုံရုံးကအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေဖြင့်တည်ရန်ချမှတ်ကြောင်းမြန်မာနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီတည်ရင်ထုတ်ပြန်ရေးအဖွဲ့ကဇန်နဝါရီ21ရက်တွင်တည်ရင်ထုတ်ပြန်ထားပါသည်။